UAB, with you on your journey of life. လာပါနဲ့ပတ်သက်ပြီးခွဲစိတ်မှုတွေမပြုလုပ်ဘူးဝိမဲ့ပြီးခဲ့တဲ့ဧပြီလအတွင်းကမျက်နာနဲ့ခန္ဓာကိုယ်စိတ်ပိုင်းတချို့ကိုကိုရီးယားနိုင်ငံမှာတွားရောက်ခွဲစိတ်ခဲ့တယ်လို့စိုးမြတ်သူစာကပြောပါတယ်။ဘာကြီးကပြောကြတာမိုင်းလမောင်းရမ်းကြီးရယ်လမောင်းကြီးအစီချချင်တယ်။ဆက်တဲ့ခန္ဓာကိုယ်ကရှိရဲ့အစီကိုကြည်ကောင်းလို့ချလိုက်။နော်မျက်နာကတော့မင်းကြီးဖြစ်တဲ့အတွက်မိုင်းအရင်မပြောင်းနိုင်ချင်ဘူး။ဘယ်မျက်နာဒီမင်းစီအောင်မှာအစီလေးရှိရဲ့အဲ့ဒါလေးတွေကိုတော့ဟိုရုပ်ပြီးပါလို့ပြောလိုက်တယ်။အခုလိုခွဲစိတ်မှုတွေမပြုလုပ်ခင်ကမျက်နာသွေးဖို့အတွက်သာစိတ်ထိုးမှုတွေလို့လည်းဆိုမြတ်သူစာကဆိုပါရယ်။ခွဲစိတ်ကုသမှုတွေအပြီးဖြစ်ပေါ်လာတဲ့ခံစားချက်ကိုတော့ဆိုမြတ်သူစာကအခုလိုပြောပြပါရယ်။ဘာရည်ရမင်းကြီးကြတယ်နာလားဆိုတော့ဘာရည်ထွက်လို့လာတဲ့ချိန်မှာနာလားဆိုပြန်စဉ်းစားကြည့်တော့နာလားနဲ့ကြောက်တာလည်းမကွင်းဖြစ်ဒီကနေ့ကြောက်မနာပါဘူး။ဟုတ်ကြောက်နေတာကိုအမျိုးသမီးတွေကိုနှာစီခြင်းပေမဲ့ခွဲစိတ်တဲ့နီလန်ကဖြက်လန်းမျိုးဖြစ်တာကြောင့်အတင်းမတိုက်တွန်းလို့ဘူးလို့လဲဆိုမြတ်သူစားကဆိုပါတယ်။တက်နေတဲ့ကြော်လာနဲ့ဝိညာဉ်ဖြက်လာတယ်။ဝိရှော့ဖို့ဆိုတာအချိန်ကလုံးရင်ဟိုခုဖြက်လိုက်ရပေါ့လို့ပေါ့။ရှင်းသွားရင်ပိတ်ပဲဆိုတာတည့်ရသွားအောင်ပြင်းလို့ဆိုတာပြင်းလို့ပေါ့။အဲ့တော့ဒါပြင်းရတယ်ပြင်းတယ်အလုပ်များတော့လည်းအကြောင်းပြတယ်။အဲ့တော့ဝါလာတယ်။ဝါလာတော့မိမိဆိုတော့မြန်မြန်လေးပိတ်နေတယ်လေးချာလည်းမလုပ်နိုင်။အဲ့ဒီကြီးကဖြက်လန်းပြီ။ကောင်းပါတယ်။လုပ်ချင်တဲ့လူရှိရင်လုပ်ကြပါခွဲစိတ်မှုပြုလုပ်ထားတာဟာနှစ်လကျော်ရှိပြီဖြစ်ပြီးခွဲစိတ်မှုပြုလုပ်ပြီးတဲ့နှစ်ပတ်ခန့်အချိန်ကလေးကဇကားရီရိုက်ကူးတာကိုပြန်လုပ်ခဲ့တယ်လို့လဲဆိုမြတ်သူစာကပြောပါဗျ။